မင်္ဂလာပါဆရာဆရာမတို့ရေမင်္ဂလာပါဟုတ်ကဲ့ကျွန်တော်တို့ယခုချိန်ကတော့ကျွန်တော်တို့ရဲ့ AWR မျှော်လင့်ခြင်းအတန်ရဲ့ထုတ်လွှင့်နေတဲ့ဒီကဏ္ဍအသီးသီးပေါ့နော်ဆရာဆရာမတို့ရဲ့ဒီမိမိရဲ့ဘာသာရပ်နဲ့ထုတ်လွှင့်နေတဲ့မီတာပန်များကိုယခုချိန်ကမှာကျွန်တော်မြန်မာပြည်သူပြည်သားများတင်မကပဲနဲ့ကဘာမှာရှိတဲ့မြန်မာပြည်သူပြည်သားများအားလုံးသိရှိဖို့ရန်အတွက်ဒီရေဒီယိုကနေမှာကျွန်တော်အားလုံးကအလွယ်တကူနဲ့ဖမ်းယူပြီးတော့နားတော်တာဆင်နိုင်ဖို့ရန်အတွက်ယခုချိန်ကမှာကျွန်တော်ဘာသာရပ်တည်တည်ကနေမှာမိတ်ဆက်သွားမဲ့အစီအစဉ်ဖြစ်ပါတယ်ကျွန်တော်တို့ရဲ့ Advantage World Radio ဆိုလို့ရှိရင်ကဘာအရေးရက်မှာထုတ်လွှင့်မှုဌာနတထောင်ကျော်ရှိပြီးတော့ထုတ်လွှင့်နေတဲ့ဘာသာစကား100ကျော်ကိုဆိုလို့ရှိရင်လိုင်းတူမီတာနဲ့အတန်းလွှင့်ပေးနေပါတယ် Radio အစီအစဉ်တွေကိုဆိုလို့ရှိရင် Radio အဖြစ်သာမကပါဘူးအခြားသောနည်းလမ်းတွေဖြစ်တဲ့ Cell Phone သာသနာ Mobile Application Godpods Social Mediaglobal podcast နီလန်းတွေအားဖြင့်လည်းပဲလှုပ်ဆောင်နေလည်းရှိပါတယ်။သောတာရှင်မိတ်ဆွေများခင်ဗျာ KSTA အာကခွန်ကျွန်းကနေမှ AWR မျော်လင့်ခြင်းအတံမြန်မာအစီအစဉ်များကိုအတံလွှင့်ပေးနေပါတယ်ခင်ဗျာ။ကျွန်တော်ကျမတို့ရဲ့ AWR မျော်လင့်ခြင်းအတံအစီအစဉ်ကတော့သခင်ခရစ်တော်ယေရှုရဲ့ဧဝံဂေလိသတင်းစကားကိုကမ္ဘာရမ်းရမှာရှိတဲ့မြန်မာပြည်သူပြည်သားများမိမိတို့ရဲ့ဘာသာစကားအတိုင်းနားလည်နိုင်ဖို့ရန်အတွက်ဓမ္မရေဒီယိုအစီအစဉ်အားဖြင့်နေ့စဉ်အတန်လွှင့်ပေးနေပါတယ်ခင်ဗျာကျွန်တော်တို့ AWR ညှော်လင့်ခြင်းအတန်မြန်မာအစီအစဉ်ကတော့ဘာသာရပ်9မျိုးနဲ့ထုတ်လွှင့်ပေးနေပါတယ်ခင်ဗျာမကြမီဒီစုဘာသာရပ်နဲ့အရှုချင်းဘာသာရပ်တို့ကိုလည်းထပ်မံပြီးတော့ထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်ယခုလက်ရှိထုတ်လွှင့်ပေးနေတဲ့ဘာသာရပ်တွေကတော့မြန်မာဘာသာစကောကရင်ဘာသာပိုးကရင်ဘာသာတီးတိမ်ချင်းဘာသာကချင်ဘာသာရှမ်းဘာသာနဲ့မွန်ဘာသာများဖြင့်ထုတ်လွှင့်ပေးနေတာဖြစ်ပါတယ်မိမိလူမျိုးမိမိဘာသာအပြင်ဖမ်းယူပြီးတော့နားတော်တာဆင်နိုင်ပါတယ်ခင်ဗျာကျွန်တော်တို့ဓမ္မရေဒီယိုအစီအစဉ်ကတော့တစ်နှစ်မှာဆိုရှင်နှစ်ကြိမ်မတ်လနဲ့အော်တိုဘာလတို့မှာဆိုရှင်လိုင်းမီတာပြောင်းလဲပြီးတော့ထုတ်လွှင့်ပေးလည်ရှိပါတယ်ခင်ဗျာတော်တာရှင်မိတ်ဆွေများရှင်ခရစ်နှစ်2022ခုနှစ်မတ်လ29ရက်နေ့မြန်မာတက္ကသိုလ်1383ခုနှစ်တပေါင်းလဆုံး17ရက်တနင်္ဂနွေနေ့ကစပြီးတော့ပြောနေချင်းအတံမြန်မာအစီအစဉ်များကိုနာနဲ့6နာရီမိနစ်30ရာစပြီးတော့9နာရီထိ16မီတာကီလိုဟတ်စ်10023ညညပိုင်း9နာရီမှ9နာရီမိနစ်30ထိ25မီတာကီလိုဟတ်စ်11603ညမှာပြောင်းလဲအတံလွှင့်ထုတ်လွှင့်ပေးမှာဖြစ်ပါလိမ့်ရှင်ပေါ်တာရှင်များရှင်ကျမတို့ရဲ့ချင်းပါတာအစီအစဉ်ကိုနာနဲ့ပိုင်း9နာရီမှ9နာရီမိနစ်3019မီတာကီလိုဟတ်စ်15323ညနဲ့ညပိုင်း9နာရီမိနစ်30မှ8နာရီ25မီတာကီလိုဟတ်စ်11965မှပြောင်းလဲထုတ်လွှင့်သွားမည်ဖြစ်ပါယေတော်တာရှင်များရှင်ညှော်လင့်ခြင်းအတန်ရှမ်းဘာသာအစီအစဉ်ကိုညပိုင်း6နာရီမှ6နာရီ30အတွင်း19မီတာကီလိုဟတ်စ်15613ညမှကြောင်းလေးထုတ်လွှင့်ပေးမှာဖြစ်ပါရဲ့ရှင်။သောတာရှင်များခင်ဗျာကျွန်တော်တို့ရဲ့စကောကရင်ဘာသာအစီအစဉ်ကိုနာနဲ့9နာရီမှ9နာရီမိနစ်30 16မီတာကီလိုဟတ်10003ညညပိုင်း10နာရီမှ10နာရီမိနစ်30 19မီတာကီလိုဟတ်15533ညမှပြောင်းလဲထုတ်လွှင့်သွားမှာဖြစ်ပါတယ်။ပေါ်တာရှင်များရှင်ကျမတို့ရဲ့မိုဘာသာစီစဉ်ကိုညပိုင်း6နာရီမိနစ်30မှ9နာရီအထိ19မီတာကီလိုဟတ်15613ညမှပြောင်းလဲအတန်လွင့်ပေးမှာဖြစ်ပါတယ်ရှင်ပေါ်တာရှင်များရှင်ညောလင်ချေတန်ကချင်းဘာသာကိုညနေပိုင်း9နာရီ30မှ8နာရီအထိ25မီတာကီလိုဟတ်12955မှပြောင်းလဲထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်ရှင်တော်တာရှင်များရှင်ကျမတို့ရဲ့ပိုးကရင်ဘာသာအစီအစဉ်ကိုညပိုင်း9နာရီမိနစ်30မှ10နာရီအထိ19မီတာကီလိုဟတ်စ်15533ညမှပြောင်းလဲအတန်လွင့်ပေးမှာဖြစ်ပါတယ်ရှင်တော်တာရှင်များအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ